Rock with rock, a chance I want to go and she and he called me, so I bring out that is with him. Did the chinga do it, Jan, a yan, jar, high no garlic, the dolemian, the fresh yan jelly, the big sand, love is a killer's resident, through in a lemon me gave me. Do you say him out, do it with our mouth, you and your chanted home in it, piano senior and much. Rock the chin left it there, Mount Joy at Tanga, Nenele, Chura Beko Yard to Dredge Ma, Sepu gave out it. To catch or get a weak dino, a marlin in a shibi mele, a council, catch or get a three eye dredge amulo, Tiba Male, Gangos on a catch on Iomelo, Jungi Valley. The rock we fit there at a year or Mount Joy sweeped at Halile or Gagome, Bio, the Mama Tantane, nor Force Mimia, Dobio. So I'm a simple that a little gentleman wants to go to the garden. I bought my leg, they shall focus on the view, do that. Freedom, I'm a club, I'm a bullshit queen.
မောင်ချိုးတို့အားပေးသမျှကြားပါရစေကျေးဇူးတင်ပါတယ်ဟုတ်ကဲ့တိုင်းရဲစကားသာနားထောင်ကြပါရယ်ကိုမျိုးကျော်မြိုင်စပြောပြပါခင်ဗျာအခုတွေ့ရတာအဲ့ expression ကအရန်ကောင်းနေပြီအတန်ရောဖန်ရောပြောတကယ်ဟို professional ဆိုပြီးတော့ MDV ရိုက်နေတယ်လို့ခံစားရတယ်တကယ်တကယ်နော်ဝမ်းသာပါတယ်ကျေးဇူးတင်ပါတယ်ကိုရန်လေးပြောပြပါဦးခင်ဗျာပြောစရာကိုမရှိတာဝါဝါဝါတကယ်တကယ်တကယ်မောင်ချိုရဲ့ဒီဇိုင်းပါညာကာလာအနေထားအခုမှတကယ်တွေ့ရတာဟုတ်သမီးကဘာလာလာဒေါင်းနေဆိုတဲ့အနေထားโอเคတကယ်တကယ်ဟိုတချင်းကိုလည်းသမီးထန်နေမှန်နေအကုန်ပေါင်းဆိုရဲအဲ့တင်လုတ်တဲ့အခါမှာလဲ music ပြီးသွားတဲ့သတိအိုက်တွေမချသေးတဲ့ကိုသတိထားမိတယ်သိတော်ပါတယ်ဒါသမီးရဲ့နည်းတဲ့ talent မဟုတ်ဘူးဆိုတော့ကိုရေးရေးပြောရဲပါတယ်ဗျကျေးဇူးရတယ်ဟုတ်ကျေးဇူးပါအိုက်ကပြောပြပါဦးခင်ဗျာသမီးကစ조사နေတုန်းပါပဲစဆူဆူချင်းခြေစင်းလေခြေစင်း follow လေးဆိုတာကနည်းနည်းအားပြော့တော့ပေါ့လေနော်စပိုင်းဆိုင်ရာလေအဗိုလ်လူနေတင်ထားနေတော့ဟမ်အတန်လေးတော့အငယ်ကြားလိုက်ရပါတယ်ဒါနဲ့အငယ်မေးပြရစီသမီးလည်းမမှန်ဖြေပါအချင်းဘယ်နှပုတ်ပြောင်းလဲဆရာနဲ့တချဲတော့ suggestion ပေးရတဲ့ကသမီးအကြိုက်ဆုံးဒီတပုတ်ရွေးခဲ့ရပါဟုတ်ဘယ်နှပုတ်ပြောင်းလဲတပုတ်ပါဟုတ်ဟိုသမီးမဲကြတဲ့အပုတ်ပဲလားသမီးမဲကြတဲ့အပုပ်လားဒါမှမဟုတ်ဒီပုပ်မကြိုက်လို့နောက်တစ်ပုပ်ပြောင်းသလားသမီးကိုယ်တိုင်မရွေးတာပါဟုတ်ကဲ့သမီးကိုယ်တိုင်ရွေးတာလို့ရွေးတာလေမဲကြတဲ့အပုပ်လားဟိုသမီးတို့ကမဲနိုင်ပြီးတော့တချင်းနေရွေးရတာပါဟုတ်တချင်းနေရွေးရတယ်ဟုတ်ကဲ့သမီးရွေးလိုက်တယ်ဟုတ်ဆိုကြည့်တယ်ဆိုပြီးတော့လိုက်ဖက်တယ်လိုက်ဖက်တာနဲ့ဒီမှာဆိုတယ်မလိုက်ဖက်ဘူးဆိုတော့နောက်တစ်ပုပ်ပြောင်းတယ်အဲ့လိုပြောင်းတာရှိလားဟုတ်ကဲ့ရှိပါတယ်ဘယ်နှပုပ်ဘယ်တင်ချိန်ပြောင်းလဲတစ်ခါပြောင်းတာတခါပဲပြောင်းတယ်အဲ့ဒါအငယ်မေးတာပါစိတ်ဝင်စားလို့ပါသမီး rock တချင်းကိုစိုးနေပြီဆိုတဲ့အခါကျတော့အေးသမီးကငယ်လဲငယ်ပါသေးတယ်လေ rock and roll တချင်းနေစိုးပါပြီအော်တဲ့အခါမှာလဲ vibration တွေပါတွေနဲ့အဆုံးသတ်အော်တာတွေပါတွေသုံးနိုင်ရင်တော့ကောင်းတာပေါ့ကွယ်ဒါတွေကတော့ပုံမရင်းကျက်သူတွေ rocker တွေဆိုလေဆိုရရှိတဲ့ပညာပိုင်းတွေပေါ့နော်တမီးတို့ကတော့ဒီကနေ့မှာကိုရွေးချယ်လို့ကိုမဲကြတဲ့တချင်းဒါမှမဟုတ်ရင်အဲ့ဒီချင်းမလိုက်ဖက်ဘူးဆိုရင်နောက်တချင်းတမီးတို့ပြောင်းခွင့်ရတယ်အဲ့ဒီနောက်တချင်းပေါ်မှာတမီးတို့ကြိုးစားပြီးဆိုကြတယ်နော်တမီးတို့ rock move တွေနဲ့တည်တည်ချာချာမမကန်ကန်ပေါပေါမြောင်မြောင်ဆိုနိုင်မဆိုနိုင်အဲ့ဒါတွေကိုအငယ်အနေနဲ့ဂီတသက်တမ်းအငယ်တပါ250လောက်ရှိပြီဒီပေါ်မှာအငယ်သုံးသက်တယ်အခုခဏလေးကောင်းပုံလေးနဲ့အငယ်ကောင်းတယ်လို့မဆုံးဖြတ်နိုင်ဘူးအဲ့လိုပေါ့အားလုံးကိုပြောတာเนาะအငယ်ကဒီမှာထိုင်နေတာဟာတရားသူကြီးရိုးရိုးဖြောင်းဖြောင်းမမှန်ကန်ကန်တမာတမအငယ်စကားပြောရမယ်မဲပေးတဲ့ယေရှုရှင်ဗုဒ္ဓတွေသူတို့ကို information အသေးစားအငယ်တို့ကပေးရမယ်เนาะဒီလိုသဘောနဲ့အငယ်ကတော့ပွင့်ပွင့်လင်းလင်းအငယ်ပညာနဲ့အငယ်ပြောတာပါပဲလေနော်ဟုတ်ကဲ့ပါတပည့်ကစူးစမ်းနေသေးပါပဲလို့ချီးကျူးပါတယ်ကဲကျေးဇူးများတမန်ဆက်လက်စူးစမ်းပါအောင်မယ်ရှင်ဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အငယ်မတ္တစာပြောပြပါဦးခင်ဗျာအမကညီမလေးကိုဘာပြောချင်လဲဆိုတော့ညီမလေးအတန်ကရော့ခ်တချင်းနေဆိုဖို့လိုက်ဖက်တဲ့အတန်မျိုးမဟုတ်ဘူးဒါပေမဲ့ညီမလေးကရော့ခ်တချင်းတွေဆိုပြတဲ့အခါမှာဒါလည်းနောက်တစ်ချိန်နော်ဘာတတိထားမိလဲဆိုတော့ပြီးပြန်အောင်ဆိုပြနိုင်တယ်ညီမလေးရဲ့အတန်ရော့ခ်တချင်းနေဆိုဖို့တော့မဟုတ်ပေမဲ့ရော့ခ်တချင်းကိုပြီးပြန်အောင်ဆိုတဲ့သူ့နေရာသူ့ထံထည့်ရမယ့်နေရာလေးမှာညီမလေးတချင်းအစအဆုံးကိုလိုတဲ့နေရာတွေအကုန်လုံးထည့်သွားတယ်အင်အားပြင်းတဲ့ဒီကနေပြီးတော့လာတဲ့အတန်နဲ့ဆိုတယ်ဒါတွေကလိုတယ်
အတန်ရှည်ဆွဲထားတဲ့အခါမှာလည်းညင်ပြီးတော့ခိုင်နေအောင်ဆွဲနိုင်တာကလည်းဆိုးနိုင်တာလည်းဒါညီမလေးရဲ့ပါရမီလို့ပဲပြောရမှာဆိုတော့အမကပြောစင်တာတော့ညီမလေးကိုအားပေးနေကြတဲ့ပရိသတ်တွေကိုနောင်တမရစေမဲ့အဆိုးရှင်လို့အမပြောစင်တယ်ကျေးဇူးတင်ပါတယ်မကျေးဇူးတင်ပါဟုတ်ကဲ့အဲ့လေရောက်လုံးကျေးဇူးပြရတင်ပါတယ်ဟုတ်ဟိုဒီတချင်းကိုကျွန်တော်တို့ကမဲနိုင်ပြီးတော့ရွေးရတာမဟုတ်ပါဘူးဒီတချင်းတွေရှိတဲ့အထဲကနေမှဘသူအရင်ရွေးရမယ်ဆိုတာကိုမဲနိုင်တာဖြစ်ပါတယ်အဲ့တော့တချင်းကို1 2 3 CB ရဲ့ခါမှာဟိုကျွန်တော်တို့ဟိုမဲနိုင်လိုက်တယ်ချမ်းမြေမောင်ချောကနံပါတ်2ကြလို့ရှိရင်နှစ်ယောက်မြောက်ကြမှာသူကဒီတချင်းတွေကိုသွားရွေးရတဲ့သဘောပါဒီလိုပါပဲခင်ဗျာโอเคအဲ့တော့ဒီတချင်းနေအပေါ်မှာညီမလေးခုလို့စ조사အားထုတ်မှုအပေါ်မှာအဲဒီလိုသုံးသက်သွားတဲ့အပေါ်မှာညီမလေးနေနေဘယ်လောက်조사ခဲ့ရတယ်ဘယ်လောက်အတိုင်းအတာထိဒီလိုတချင်းနေအပေါ်မှာ조사ခဲ့ရတယ်ဆိုတော့ခန်းစားချက်လေးပြောပြပေးအောင်ဗျာဟိုဒီဟိုဘောနော်ဒီတပတ်တမီးကအရန်ကြောက်တယ်ဘာလို့လဲဆိုတော့ဟိုတမီးတန်ချိုတယ်လေချိုတော့ဟိုအကောင်းဆုံးမလုပ်ပြနိုင်ပါလဲဆိုးတယ်ဘောနော်ပြီးတော့ဟိုရဟာဇယ်နေ့ထိကအဆင်မပြေဘူးပြီးတော့မနေ့ရရဟာဇယ်ထိလည်းအဆင်မပြေဘူးဘောနော်ကိုယ့်ကကိုဟိုအရန်ဆိုးရင်လည်းပြီးတော့ဟိုဒါပေမဲ့ကြားရတဲ့တချင်းပုံမှာအကောင်းဆုံးဆိုအောင်မှာဖြစ်တဲ့အတွက်တမီးအကောင်းဆုံးကြိုးစားရပေါ့နော်ပြီးတော့တမီးအတန်နဲ့မလိုက်ပြင်မဲ့လဲတမီးလိုက်အောင်ဟိုခံစားချက်တွေတိမ်ထက်ဆိုခဲ့ပါတယ်ပြီးတော့အခုလိုဟိုအဆင်ပြေပြေရှိုးရှိုးမွမွနဲ့ပြီးဆုံးသွားရတဲ့အတွက်လည်းအရန်လေးပျော်ပါတယ်ပြီးတော့တမီးကြိုးစားရကြိုးလည်းနဲ့တယ်လို့ထင်တယ်ဟုတ်ကျေးဇူးများဒီမှာခင်ဗျာပို့ပေးဖို့ပြောရအောင်ညီမလေးဟုတ်ကဲ့မြန်မာအရောကိုကြီးရှုအပိနေကြတဲ့မြန်မာတနိုင်ငံလုံးကပြည်သက်ကြီးနေတဲ့ချမ်းမြေမောင်ချိုကိုဗုတ်ပေးခြင်းလေဆိုလို့ရှိရင်တော့ချမ်းမြေမောင်ချိုရဲ့ဖုန်းနံပါတ်က11ပဲဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်လည်း11လို့ရိုက်ပြီးတော့777777လေးလုံးစီကို SMS ပေးပို့မှာပဲဖြစ်ပါတယ်ခင်ဗျာ Oridu ဖုန်းလိုင်းတစ်မျိုးတည်းနဲ့သာပေးပို့နိုင်မှာဖြစ်ပြီးတော့ SMS ဆောင်ရည်အကန့်အသတ်ရှိပေးပို့နိုင်ပါတယ်ဗုတ်ပေးရမယ့်အချိန်ကတော့ဒီညဖွဲ့ပြီးပြီးချင်းအချိန်ကနေစပြီးတော့လက်ပြန်တောက်ကြနေည6:00တိပဲဖြစ်ပါတယ်ခင်ဗျာဒါပြင် MMTV မြန်မာ Idol Application ကနေလည်းဗုတ်ပေးနိုင်ပါတယ်ခင်ဗျာချမ်းမြေမောင်ကျော်ရဲ့ဖုန်းနံပါတ်ကတော့11ပဲဖြစ်ပါတယ်ခင်ဗျာညီမလေးဗုတ်တင်နေ11 million ကရပါစေ။ဒီနေ့တပါးဟုတ်ကဲ့ပါခင်ဗျာခဏနေရင်